မလဆယ်ရက်နေ့ကဂျပန်နိုင်ငံမှာကိုရိုနာဗိုင်းရပ်စ်ကူးစက်ခံရသူ59ဦးဒုလာခဲ့ပြီးတဲ့နောက်ဒါဟာရောဂါပိုးစတင်ဖြစ်ပွားချိန်ကစလို့တရက်အတွင်းကူးစက်ခံရသူအများဆုံးဒုလာခဲ့တာဖြစ်တယ်လို့ NHK ရုပ်သံကဖော်ပြခဲ့ပါတယ်။ဒါကြောင့်လဲ Diamond Prince အပျော်စီးသင်္ဘောကြီးပေါ်ကလူပေါင်း696ဦးနဲ့တရုတ်နိုင်ငံကနေအထူးလူရင်းတွေနဲ့ပြန်ရောက်လာသူ14ဦးအပါအဝင်ဂျပန်နိုင်ငံမှာကူးစက်ခံရသူ1258ဦးရှိလာခဲ့တယ်လို့ NHK ရဲ့အဆိုအရသိရပါတယ်။မလ17ရက်နေ့အစောပိုင်းမှာလေနိုင်ငံမြောက်ပိုင်းမှာရှိတဲ့ဟျိုဂိုစီရင်စုမှာကူးစက်ခံရသူတအူထပ်မံတွေ့ရှိခဲ့တယ်လို့သိရပါဗျ။အပျော်စီးသင်္ဘောကြီးပေါ်က9ဦးအပါအဝင်ဂျပန်နိုင်ငံမှာကိုရိုနာဗိုင်းရပ်စ်ကြောင့်19ဦးသေဆုံးထားပါဗျ။ဗိုင်းရပ်စ်စတင်ဖြစ်ပွားချိန်ကစပြီးဂျပန်နိုင်ငံမှာစာတင်ကျောင်းတွေတရိတ်ဆန်ရုံတွေအပန်းဖြေဥယျာဉ်တွေကိုပိတ်ထားသလိုအများပြည်သူအခမ်းအနားတွေကိုလည်းတိတိတသားရှော့ချထားတယ်လို့သိရပါဗျ။နေ့စဉ်ပြုလုပ်မြဲနှွေဦးစုမိုနပန်းပွဲကိုလည်းအိုဆာကာမြို့မှာပရိသတ်မပါဘဲကျင်းပသွားမယ်လို့သိရပါဗျ။ဂျပန်အစိုးရဟာပြည်သူတွေကိုအိမ်အပြင်မထွက်ကြဖို့ညွှန်ကြားနိုင်တယ်လို့လိုအပ်လာပါကပိုင်ရှင်တွေရဲ့သဘောတူညီချက်ကိုတောင်းခံစရာမလိုပဲအဆောက်အုံတွေကိုယာယီစေရုံတွေအဖြစ်ဖွင့်လှစ်ခွင့်ရရှိစေမဲ့အရေးပေါ်တုံ့ပြန်ရေးအစီအစဉ်မူကြမ်းကိုမလဆယ်ရက်နေ့ကအတည်ပြုခဲ့ပါတယ်။ဒါပေမဲ့လည်းဂျပန်နိုင်ငံဟာအိနီချင်းတောင်ကိုရီးယားနိုင်ငံမှာလိုဗိုင်းရပ်စ်ပိုးရှိမရှိဆေးစစ်တာတွေကိုကြဲကြဲပြန့်ပြန့်လှုံ့ဆော်ခြင်းမရှိသလို Diamond Prince သင်္ဘောကြီးနဲ့ပတ်သက်ပြီးကင်တွယ်ပုံကြောင့်လည်းအပြင်းထန်ဝေဖန်ခံခဲ့ရတယ်လို့သိရပါတယ်။ဂျပန်ဝန်ကြီးချုပ်ရှင်ဇိုအာဘေဟာကိုရိုနာဗိုင်းရပ်စ်တိုက်ဖျက်ရေးအတွက်အရေးပေါ်ရန်ငွေထောက်ပံ့ရေးဆိုင်ရာအစီအစဉ်တွေကိုလှုံ့ဆော်သွားမယ်လို့ကတိပြုထားပါတယ်။